ပါတော်စုံမင်းကကောင်ခွေးတင်လို့ကြိုက်နေရပေါ့အခွေးမို့ငါတောက်ဦးလေးပါငါကောင်ကြိုက်နေတဲ့ကောင်မလေးပါအများကြီးမင်းနဲ့ကြာမှာခေါ့ဟာဘာလဲရှန်ဘယ်လျှောက်သွားနေရလဲမင်းနေကောင်းသေးရလဲမဟုတ်ပဲနဲ့သူတော့မနှက်စာစားပြီးစိတ်တက်တိုင်အောင်သူစင်ပြေတော့ကျွန်တော်ဒီညနေထွက်ရလိုက်မယ်သူတော့ဒီညနေမရိုက်ခိုင်းတော့ကောင်းမယ်နဲ့သူတို့ကြောင့်လေးစိမ့်နေထက်တိုင်ပါဖျားထက်တယ်ရှေ့ခေါ်လေခွန်နဲ့နန်းနေနေကြလို့ရှိရင်ခွန်ကိုတကယ်နမ်းပြီးရအောင်